အပိုင်လေးအခန့်ကိုမနက်စာစောစဉ်းစားပြီးမင်းဆောင်ဘက်သို့လျှောက်လာခဲ့တယ်။ဝလင်တန်ကိုလန့်ကော်ပြီးမင်းဆောင်တစ်ဖက်ဆုံးရှိစတိုကန်ထဲသို့ဝင်ခဲ့တယ်။ရှိပါတယ်။အမျိုးသမီးတင်မလွယ်စီကိုင်းဒီဓာဇဝန်းလောက်ချိန်ထားသည်ကိုတွေ့ရ၏။ကျွန်တော်ဘယ်တော့မှသတိမထားခဲ့မိတဲ့ပစ္စည်းများ။မင်းတို့မမလေးကမစည်းတတ်ဘူးဝလင်တန်သူထိုင်မိုးနဲ့ကမ်းဖို့လုပ်ပြရမယ်။ဒါဆိုဆော်လမွန်နဲ့မှဖြစ်မယ်ကိုလေးထိုကဲ့သို့ပြောပြီးယထာတင်းကြီးကစိတ်ပူတဲ့လေနဲ့ပြင်သူ့ကြောဘော်ကိုအမျိုးသမီးတော့မတင်ဘူး။ဒါပေမဲ့အဆင်ပြေမှာပါ။ဒီကောင်ကြီးကအရန်သဘောကောင်းပါတယ်။ပြဿနာမရှိပါဘူး။တခြားကောင်တွေနဲ့ဖြစ်မှာမဟုတ်ဘူးကိုလေး။ဆော်လမွန်ကြီးနားနေသည်မှာအတော်ကြပြီ။ဟိုတုန်းကတော့အကိုနဲ့အမဲလိုက်ဖက်အကိုအချစ်တော်မြင်ကြည့်ပြီ။အခုတော့ဝရဏကလမ်းမပေါ်တွင်လမ်းလျှောက်လေးချင်ခံလှုပ်ချင်မှလွ၍စကြက်ထဲတွင်အေးလူလူမျက်စာနေတတ်၏။ဘဲချင်းလောက်မမလီထွက်မှလဲကိုလေး။မမလီနဲ့လူရထပ်ပူပြီးကလေးနှစ်စားလုံးနေပုံကိုကျွန်တော်တရေထားလာမိတယ်။ညနေပိုင်းလောက်မှဖြစ်မှာပါ။အစင်နဲ့သာလှုပ်ထားပေးပါ။ကျွန်တော်လိုက်သွားမယ်။အိမ်ထဲပြန်ခဲ့ပြီးရုံးကန်းစီသို့ရှောက်လာခဲ့တယ်။ညကစင်းနေတွေ့ရအောင်မယ်။အလုသမားတွေကိုလစာထုတ်ပေးရမယ်နေပြေ။ကျွန်တော်ဆက်စဉ်းစားနေတယ်။အေဝနန်းနေအားလုံးစီကွန်မီကအစာမမရီချယ်ကိုခြေတုံပစုမွေးဆဲကျိုးလိုလုံနေကြတယ်။အင်ရှင်ကြီးတခင်မတယောက်လိုတိုင်းဆိုင်ဝဲသွားနေကြ၏။မင်းကုန်းဒီဟောင်းကိုဝဲနန်းတိုက်ချစ်နေပုံကိုလည်းတတိထားလိုက်မိ။ရောရော်ကလေးကန်ကအထူးတောင်းဝန်တရက်ကိုဆောင်ရွက်နေတဲ့ပုံမျိုး။ကောင်းလေးတွေကိုလည်းလှမ်းအောင်နေတယ်။ဟဲ့ကောင်လေးဆော်လမွန်ကြီးကိုတွန်းကြည့်ထားစမ်း။နေ့လယ်ပိုင်းလောက်တွင်လမ်းစာထုတ်ဖို့လူသမားတွေရောက်လာကြတယ်။အေဝနန်းနေတစ်ကုတ်သမားတွေစိုက်ပြိုးမွေးမြူပိုင်းကစင်းငါးတွေပန်းချံအလုပ်သမားတွေအားလုံးစုပြုံရောက်လာကြခြင်းဖြစ်ဟူရီမူတန်လင်လူထွက်တဲ့ပါမလာချောင်းတတိထားလိုက်မိတယ်။မေးကြည့်တော့တယောက်ကဖြစ်တယ်။မမလီနဲ့ပန်းချံထဲမှာအလုံးရှုံနေတယ်ဗျ။သူတို့အားလုံးငွေထုတ်ပြီးတဲ့ပန်းချံထဲကိုကျွန်တော်ဆင်ခဲ့တယ်။မမရီချယ်နဲ့တန်လင်တို့နှစ်ယောက်မေးကြည့်ကိုသူ့ရဲ့စွားရဲ့လုံးနေသည်ကိုတွေ့ရပြီးတရုတ်ဖျောင်းပန်းနေစိုက်ပြိုးနေကြခြင်းဖြစ်မလန်းမကန်းကိုရောက်တော့သူတို့နှစ်ယောက်စကားပြောတန်ကြာရည်ခိုင်းနေဖြတ်ဖို့မြေဆွေးချောက်ကိုစီစဉ်ကြခြင်းဖြစ်တယ်။တန်လင်းကလည်းစီကံပြီးတော့လူတိုင်းတိုင်းမမရီချက်ကိုတခင်မတယောက်လိုယူကြိုးနေတယ်။ကျွန်တော်ကိုမြင်တော့ပြုံးပြပြီးမတ်တပ်ထားရပါတယ်။မမရီချက်စင်နိုင်ကလေးကထွက်လာခဲ့တာမောင်လေးကိုမတွေ့တာနဲ့တန်လင်းတို့အိမ်စုဘက်လျှောက်သွားပြီးကိုကိုမိတ်ဆက်ရတယ်လေ။ဟုတ်တယ်နော်တန်လင်းတန်လင်းကအလွန်အလွန်ယူကြိုးသောအမှုရာပင်ဟုတ်ပါတယ်မမလေးမောင်လေးကိုမပြောရသေးဘူးအင်ဖရောနဲ့မမရီချယ်စုပြိုးထားတဲ့ပြိုးစည်တွေမျိုးစည်တွေယူလာခဲ့တယ်အဲ့ဒါတွေပလိမတ်မှာကျန်နေခဲ့တယ်ဒီမှာဆင်းလို့ထားတယ်ရောက်လာရင်အစင်းသစ်ဖြစ်အောင်မြေပြင်ထားဖို့တန်လင်းနဲ့တိုင်းမနေတာလीဟုတ်ကဲ့ကောင်းပါတယ်ဆက်လို့ပါပြီးပါပြီပြီးပြီနော်တန်လင်းမစ္စစ်တန်လင်းကိုပြောလိုက်ပါကွယ်လက်ဖက်ရိုက်တိုက်တဲ့အတွက်ကျေးဇူးတင်ပါတယ်လို့သူလဲချောင်းနာနေတာတတ်တာတော့မှာပါယူကရစ်စီကအကောင်းဆုံးဆေးပဲကွယ်ညနေကျရင်ပိုခန်းလိုက်မယ်နော်ကျေးဇူးပါပဲမမလေးထိုကဲ့သို့ပြောပြီးကျွန်တော်ကိုရှာရွံ့ရော့အမူအရာဖြင့်လမ်းကြည့်လိုက်တယ်မမလေးစီကကျွန်တော်ပညာရည်အများကြီးရပါတယ်မမလေးတို့မျိုးသမီးတယောက်စီကဒီလိုပညာရည်ရလိမ့်မယ်လို့ကျွန်တော်မမျှော်လင့်ခဲ့ဘူးကိုလေဗန်းမင်းရဲ့အကြောင်းကျွန်တော်အများကြီးသင်ပေးခဲ့တယ်ဗျဒါတော့လည်းမဟုတ်ပါဘူးကွယ်နည်းနည်းပါးပါးပါစားပင်နေကြတော့တို့ဘာမှနားမလည်ပါဘူးဒါထက်ဥပကပန်းချံကိုမနှက်ပြန်မင်းလိုက်ပြရမယ်နော်ဟုတ်ကဲ့ပါခင်ဗျာမမလီသွားခြင်းတဲ့ချိန်ပြောပါမမရီချက်ကတန်လင်းကိုနှုတ်ဆက်ပြီးကျွန်တော်နဲ့သူအိမ်ဘက်သို့ပြန်လျှောက်လာခဲ့တယ်။အိမ်ထဲဝင်းမင်းတီနဲ့ထမင်းစားကမှဟင်းနှံကိုတည်ထားမိ။စီကံပြီးလက်ဆန်းပြနေခြင်းဖြစ်တပြိုင်တည်းတွင်မုံဖုတ်နေသဖြင့်ကဲမုံနဲ့လည်းဝင်နေတယ်။အခုချက်ချင်းပဲကျွန်တော်တို့ကိုနေလစားချက်ကျွေးတော်မီအလာပဲမမရီချက်ကမပြုံးတော့လို့ပြုံးတော့လို့နဲ့ဆိုပါတယ်။မောင်လေးများများစာဒါမှမင်းပို့ထွာလာမှာငုံတွေအိတ်ထဲထည့်ယူလာခဲ့ပါလားတောင်ငုံတွေပေါ်တက်တဲ့ခါမမရီချယ်ဆိုင်တောင်းစားမယ်လေကဲအပေါ်ထပ်ပြီးမင်းစည်းဖို့ကောင်းတဲ့အဝတ်တွေရှာလိုက်ဦးမယ်ဆော်လမွန်ကြီးကိုအိမ်ရှိဆွဲခွန်လာတော့ကျွန်တော်ပါဇက်ဟောင်းသားဖြစ်သွားတယ်မင်းကြီးကိုတတ်ထားလိုက်ဒီမှာတကူလုံးဖိတ်ဖိတ်တောင်းနေတယ်ခွာကအစာပြောင်းလက်နေအောင်ဖနှန်းတိုက်စင်းနဲ့တိုက်တာရင်ကျွန်တော်ဂျက်စ်ပစ်ကိုသူတို့တကားမှဒီလိုလုံမပေးကြပါကျွန်တော်တို့၄နိုင်နောက်ပိုင်းမှာပြောင်းမိဖြစ်ကြောင်းစီကွန်မီကိုသွားပြော့ပြီးပြန်ထွက်လာတော့မမရီချယ်ဆော်လမွန်ဘော်ကိုရောက်နေပြီဝဲလင်တန်ကနေသားတစ်ချက်ဖြစ်အောင်ပ
变变变的嘞。为了嘞，为什么？那样多个为什么撇到嘞？不愿是了嘞？那样啥乱搞事故不来人？只能都给我起来点。妈妈瑞姐的，只能嘞，我一叫你的路看啥了呀？比不比着伊的哩山里的个天亮呀嘞？妈妈瑞姐，阿天撇比啦，人家妈妈叫不啦？只能个步步背面没来点。忙来个哟，少了么几个哟？妈妈瑞姐又没打理，给大叔脱下手。回来那人，叫他说奶奶老多家里没有，明天就过。见到阿妈男友比，把单丫头洗头刷皮，屋地烧来压老人，把单丫头嘛，江水的库嘛刷皮，本来贵的外段，啊现在闹偏见的嘞，米卡米刷撇的，啊没从当工的那段，米表单洗的撇，米表单压老虎嘞。可家的，感觉的小白皮，所罗门哥见到睡了个人，没别来当我们要到，把单提到过西域明尼亚的，伢个是阿个偏高皮，把单压到家，都不老提他的个三大路皮，提靠几把的，见到还往亚边的，妈妈瑞姐阿公提你罢了，在伢的那边，没伢的家。through 米达苏的介绍下，徒弟你嘞，西关边的徒弟要讲，阿爸不龙安龙那边，感觉等下带团的讲，都谈几条讲，从山阳来的姑姑，班长，啥的啥的，都表你帮啊，妈都讲见面团，都得了龙你那里阿拉呗，见到俺阿妈送便宜帮我，几位着，妈妈瑞切个没嘞，忙嘞姑娘妈妈，俺也班长的表你的听嘞，俺不讲，妈都讲见面讲。地道里晒干的椒梅飘飘的着，妈妈瑞姐阿龙罗尼巴家里阿婆，米边来当我们身边，都身边的钱撇的。今朝听你那个，两个家嘛，得到老尼了着，应该我大哥，妈妈瑞姐谁没啥着不听你的？刚到班着，没飘呢不？没飘了好点，都那么对干的爱大梅，半年的椒呢飘撇家嘛不？半年的椒，阿明阿松飘撇家里哩，妈妈瑞姐半年个，都个。所罗门一部队，俺那条表男人看那东大兵嘛，是个啥的？妈妈瑞姐半年了嘛，半苗的多少手呢？大兵们，妈都看爷爷妈的手嘛嘞，他苗是包里，都看那对大兵呢。妈妈瑞姐，把他们一弄家啥嘛？哎，俺来俺的来哩，一弄一个对什么比着？半家龙眼的嘛呗，钱票了不？半啥样了？对表家搞的老白，妈妈瑞姐半家姑。忙来个面子钱呢，把收入拿罢了。都应该见到要开的家，你看到都个没表布啦，没队伍，见到男的那样撇大把的，但你也是对为难伊。人家家变身上几把的，对啥个都一件很好大的。比如一年十个一路路十个表的，可嘛见到对面钱便宜，见到发的个小的家，把路都太没表了呢。阿哥送你的人，今朝白行业来说了，都跑路没没了吧嘞？今朝果然表示进路，今朝刚安排新的几个，前他开了啦。今朝第一张表嘛，撇到没？妈妈瑞姐耶，三个来的生意那个半家伙，今朝要开比比嘞，哎呀，妈妈瑞姐没对付啦。阿妹嘞，少了么几个，苗来个，看到的烂过来的片，都烂下来钱撇的，今朝表啦。都家来呀，没得吧？从这个礼拜来比，这多的我也好难忙哩。今朝生意表个没打咯，一边这多的骗的些，妈妈瑞姐个，这边呢讲，当工的多人里面讲过，这多多表来了嘞。多多今朝的呀，那龙生活没认真咯。说的过，今朝要个讲表不打，还用晒呢没？一边两对，今朝弄谁你吧嘞？这多没讲过。毛利被买那边，妈妈个白马的要路，面貌个焦炭边，毛利个公娘少年嘞，谁么高马不贵？他被买，妈妈瑞姐表你嘞，今朝么被妈妈和妈妈瑞姐，但你阿面龙个么面色几位，今朝毛么几位表来把嘞？伢子啥了？西关边个今朝伢巴团，都妈妈里个你阿差别嘞？妈妈瑞姐个，你是办好的呢？我连皮鞋的个都包家里嘞，是为了顾皮，谁敢不给中国吧？搞啥嘞？只能说一下，比如嘞，谁敢不给
ဟင်းလျာလေးလမ်းမီးနေရင်ကျွန်တော်ဤတီကိုရောက်ခဲ့တဲ့အကြောင်းများပြောလိုက်မှာဖြင့်ကျွန်တော်ကဒီကိစ္စကိုမကြီးလို့သူဟာကိုယ်တိုင်ပြောခြင်းနဲ့နှောင်တဲ့ရှိနေစဉ်တွင်ပြောခြင်းနဲ့ညာပိုင်းစာကြည့်ခန်းထဲတွင်စုံကြတယ်မင်းလင်းဘုံတစ်ပေးတွင်နှစ်ယောက်ထိုင်ကြရင်သူကထိုးလက်ဆဇာကိုယူပြီးစကားပြောရင်းထုံနေတယ်သူစကားစားတယ်ကဲပြောပါဦးဘာများစိတ်နှောက်ရှက်ဖြစ်နေတာလဲအင်ဘရော့ကခဏခဏပြောတယ်မမရီချင်မှာဆက်ထားအာယုံရှိတယ်တဲ့ပြဿနာဖြစ်ပြီဆိုရင်ကြိုးကြိုးသိနေလို့တယ်လေအခုညာအဲ့လိုစိတ်ထဲမှာစနိုးစနောက်ဖြစ်နေတယ်ကဲပြောမမရီချင်ဘာများပြောမှဆိုမှရှိခဲ့လို့လဲသူကတိုင်းလမ်းဖွင့်ပြီးမှတော့ကျွန်တော်ရင်ဖွေရမှာပေါ့မမရီချင်ဘာမှပြောမှဆိုမှမရှိပါဘူးမပြောဘဲထားတာတခုရှိနေသလားလို့ပလေးမိတ်ကိုလှမ်းကြည့်တယ်နေကန်တော့ရဲ့စားတယ်မှာဘာလို့ပါလဲကျွန်တော်ကိုပြောပြနိုင်မလား။ဟိုဘာလို့မပြောနိုင်ရမှာလဲ။မမတို့ချေရေးလိုက်တဲ့အတွက်ကျေးဇူးတင်ကြောင်းသူရောမောင်လေးပါ Inbrox Square လောက်တရင်ကိုကြားပြီးတဲ့ဖြစ်ကြောင်းပြီးတော့မောင်လေးကမမတို့ချေကိုအလဲလာဖို့ဖိတ်တဲ့ကြောင်းသူ့စီလဲလာလဲဖို့ကြောင်းအိမ်လောက်ပါပဲ။ကျွန်တော်နိုင်ငံခြားခင်းစင်ကြောင်းရောမပြောဘူးလား။ဟင်းတလုံးမှမပါဘူး။ကျွန်တော်အနေရထိုင်ရကျက်သွားတယ်။သူကတတိညင်းညင်းပင်ဇာဆက်ထုံနေ။အခုနိုင်တဲ့တင်ကိုစီညောရိန်းနရီစီကအဖိုးကြီးချတာတော့ဟုတ်တယ်ဒါပေမဲ့ကျွန်တော်သိထားတာကတမျိုးကျွန်တော်ကဖလော်ရစ်ကိုရောက်သွားတယ်မမရေချယ်ကိုရောက်မှသိတာသူခေါင်းပေါ်လာတယ်ကျွန်တော်ကိုစိုက်ကြည့်နေတယ်ရွှေရွှင်ပြဲပြမရှိတော့မျက်နှာကိုကျွန်တော်သတိထားလိုက်မိပါတယ်သို့တော့မျက်ဝန်းနဲ့တော့မျက်ရည်မဝင်ကျွန်တော်ကိုအကဲခတ်တဲ့မျက်လုံးများဖြင့်အကြာကြီးစောင့်ကြည့်နေတယ်သူမျက်လုံးများနဲ့တွင်ကျွန်တော်အပြေရှားကြည့်တယ်ယူနာရှင်မတယောက်ရဲ့မျက်လုံးများဒီမျက်ဦးမျိုးတွင်နားမလည်စွာဖြင့်ငင်းချက်ထုတ်နေတဲ့ရဲ့ရောင်တွေလည်းပေါ်နေတယ်။အကန့်တစင်မင်းဖလော်ရစ်ကိုရောက်သွားတယ်ဟုတ်လား။ဘယ်တော့ကလည်းဘလောက်ကြာခဲ့ပြီလဲ။ကျွန်တော်ပြန်လာတာ၃ပတ်တော့မပြေသေးဘူး။ပြင်တဲ့ကလှည့်ပြန်လာတာဖလော်ရစ်မှာတညပဲအိတ်ခဲ့တယ်။ဩဂုလ15ရက်နေ့ပေါ့သူတခုကိုတတိယသွားမိရပြင်ဩဂုလ15ရက်ဟုတ်လား။မမရီချယ်ဂီနီကာကိုထွက်သွားပြီးနောက်တနေ့ပေါ့ဖြစ်နိုင်ပါမလားကွယ်သူ့လက်ထဲမှာသုံးဝေးချီလုံးနဲ့အလွတ်ကြသွားတယ်သူ့မျက်လုံးတွေချက်ချင်းအရောင်ပြောင်းသွားတယ်မဆူစလောက်ထိတ်တလန့်ဖြစ်သွားပုံရတယ်ဒါဆိုဘာလို့မမရီချယ်ကိုမင်းမပြောတာလဲညာကပြောဖို့ကောင်းတာပေါ့ဒါဆိုဘာလို့မဟာသူကရဲ့မြန်မာမမရီချယ်ကိုမင်းလက်ခံထားတယ်လဲအင်ကိုရောက်သွားတယ်တဲ့သူ့ကိုသူပြောတယ်လို့ပြောနေဂူစီပီတကားဖွင့်ပေးလို့ဟုတ်လားမောင်လေးကိုတွေ့နေချင်းသူ့ထဲမှာပဲစကားဆုံးမပြောနိုင်ပဲရှက်သွားတယ်။သူမျက်လုံးများတွင်ဆွေးရိပ်တန်လာတယ်။ကျွန်တော်ကိုစိုက်ကြည့်နေရမှမီလင်မိုစီတို့မျက်နာလွယ်လိုက်တယ်။ကဲပြောပါဦး။နောက်ပိုင်းဘာတွေဆက်ဖြစ်တယ်။အိတ်ထဲကိုနိုင်ပြီးစမ်းကြည့်လိုက်တယ်။စာနှဆောင်ရှိနေစဉ်အခုစီကစာမနာတိတ်ကြတော့အဲအီစတာပွဲမတိုင်ခင်ကတည်းကသူ့စာမများတော့တာလေ။ကျွန်တော်ရမ်းစိတ်ပူလာတယ်။နောက်ဇူလိုင်လလေးရောက်မှဟော်ရီစာရောက်လာတယ်။စာကတမျက်နာနေရဲ့လေကလည်းကြောင်ချစ်ထားသလိုပဲရေးပုံကလည်းသူမဟုတ်သလိုပဲကျွန်တော်ရှင်းနေကြီးနေကန်သောကိုတွားပြတယ်ကျွန်တော်ချက်ချင်းထားလိုက်တော့ဘူးသူကလည်းသဘောတူတယ်ကျွန်တော်ခီးထွက်တော့မှစားဆောင်ထက်ရတယ်အဲ့ဒီစားကတကြောင်တကြောင်ပဲပါတယ်ယော့ဖတ်ကြည့်ချင်းဖတ်ကြည့်လေပြီးတော့မှဖတ်မယ်ဆက်ပြောပါဦးသူ့ကိုကြည့်နေရမှကျွန်တော်မျက်လွှာချပြီးမီးလင်းမိုကိုစိုက်ကြည့်နေရင်ဆက်ပြောတယ်သူနဲ့မျက်ချင်းမဆိုင်ပဲပြောမှရှော့ချူချူထွက်မိမဟုတ်လားဖလော်ရစ်ကိုရောက်ရောက်ချင်းမမရီချင်ကိုကျွန်တော်တန်းသွားတယ်။အဲ့ဒီမှာအိမ်ဆောင်ကအခုဆုံးသွားတဲ့ကြောင်စီးပြောတယ်။သူတို့ရဲ့မျိုးသားကတော်လေးကတော့အိမ်ထဲကထွက်သွားကြောင်ဘယ်သွားမည်ကိုပြောမသွားကြောင်ပြောပြတယ်။အခုဆုံးတဲ့အခန်းကိုလည်းကျွန်တော်ဝင်ကြည့်ခဲ့တယ်။ကျွန်တော်ပြန်လာနေမှာဂူစီပိမိမကကြံနေခဲ့တဲ့အကုန်းအထုပ်ကိုယူလာပြီးတယ်။ဒီတခုတည်းမမရီချင်ကြံခဲ့တာတဲ့။ကျွန်တော်ကခဏဆိုင်ပြီးသူ့လက်ချောင်းကလေးတွေကိုစိုက်ကြည့်နေမိတယ်။ဘယ်လန့်ပေါ်မှာလက်ထက်လက်စုပ်ကလေးကိုညာဘက်လက်ချောင်းကလေးများနဲ့စံကြည့်နေတယ်။ကဲဆက်ပြောပါဦး။အိမ်ဆောင်လင်များကကျွန်တော်ကိုစီညိုရင်းနေလိမ့်စာကိုပြီးတော့ကျွန်တော်သွားတွေ့တယ်။သူအကိုတည်ဆုံးဖို့နေမကောင်းဖြစ်ပုံတွေကိုအသေးစိတ်ပြောပြတယ်။မမရီချေရောက်နေမဲ့လိမ့်စာတော့သူလည်းမတည်ဘူးတဲ့။နောက်တနေ့မှကျွန်တော်ပြန်လာခဲ့တာပဲ။ဒါပါပဲ။ခဏသိစိတ်သွားပြန်နေ။ပြီးမှသူစကားပြန်စားနိုင်နေ။အဲ့ဒီစာရင်မမရီချေဖတ်ကြည့်မယ်လေ။ကျွန်တော်ကအတင်းထုတ်ထားတဲ့စာနှဆောင်ကိုကြံပေးလိုက်တယ်။ဒီစာနှဆောင်လေးလားဟုတ်တယ်ဒီနှဆောင်လေးပါ။သူကထက်ကထက်ကဖန်နေတယ်။ကျွန်တော်တော့ငါလိုပင်အလွတ်ကျနေသလားအောင်မရတယ်။ပြီးမှ
ခက်ပြေးပြီးပြောပါတယ်အင်းမင်းမမကိုဘလောက်မုန်းနေဆိုတာသိပါပြီကွယ်ငင်းခွယ်နေလို့အချောင်းထူးမှမဟုတ်တော့ဘူးလေဘူးခွယ်နေလဲရုတ်တရက်တန်တော့မှမဟုတ်ဘူးသူနဲ့ကျွန်တော်ကြမှာကာစီးတာတဲ့တိုင်းကြီးပြိုကျသွားလိမ့်ပြီဟုတ်တယ်မမရွှေရှင်စိတ်ထဲတွင်ဖះเจ้าမှအလုံးပဲအခန်းကလေးထဲတွင်ခင်ကြီးတစ်ပါးဝင်ကန်းချက်ပေးရသလိုဖြစ်နေသည်ထင်စိတ်ထဲပေါ်ပါတန်းစင်သွားတယ်တပြိုင်တည်းတွင်ရင်းနှင်းဟာလာဟင်းလင်းဖြစ်သွားသလိုလည်းခံစားရ၏ဘာဖြစ်လို့ကုကိစ္စကိုအခုမှပြောတာလဲဆွဲချက်တင်မလို့ဘာဘာတော့မင်းကဆွဲချက်တင်မှာလဲတိတ်တော်မသေးကြသေးဘူးကျွန်တော်အကိုရဲ့အသေးကိုခမားခွဲ့တယ်ဒါသူ့ကိုတက်တာနဲ့အတူတူပဲပြီးတော့ဆက်ပြောလေကျွန်တော်တိတိကျကျမပြင်ဆင်ရသေးဘူးကျွန်တော်ဖြစ်စေချင်ဆုံးကတော့ကျွန်တော်ကိုခံစားရသလိုခမားခံစားစရာမင်းအဲ့ဒါကိုကျွန်တော်စောင့်ကြည့်ချင်တယ်အင်းမင်းမကတော်တော်တက်တက်ညာညာစဉ်းစားတာပဲအမှန်ကမမရွေချေဓာတ်ထပ်ပို့ပြီးခံရတဲ့မှာလေခုကလေးကမင်းအောင်မြင်တဲ့တလောက်အောင်မြင်နေပါပြီမင်းဖြစ်စေချင်တာဖြစ်နေပါပြီစောင့်ကြည့်နေလေမင်းကျင်တော့ဝေါမမရွေချေခံစားနေရတာကိုစောင့်ကြည့်နေပေါ်ကျွန်တော်မတ်တက်ထားရလိုက်တယ်စားနာဆောင်ဆုံးကောက်ယူပြီးမင်းလင်းပို့တယ်ပြစ်ထားလိုက်တယ်ဘာမှမထူးတော့ဘူးလေအဲ့ဒီစလုံးတွေကိုမင်းရောမမရွေချေပါမေးလို့ရမှာမဟုတ်တာမေးလို့ရပါတယ်မမရွေချေလဲမေးလိုက်ပါဘာမှချေရလဲရမကြံတော့ဘူးလေအားလုံးပြာဖြစ်သွားပြီပဲမင်းသာဓာတ်ထပ်ပို့ပြီးရင်းကျက်မယ်ဆိုရင်မင်းရဲ့ဘဝဟာဒီဘဝမျိုးမဟုတ်ခင်ပြီးတော့သူ့ဘဝမင်းတလောက်အချင်းမကြီးရင်အဲ့ဒီစာနာဆောင်ကြောင့်နဲ့အင်ဘရော့ကြောင့်မမရွေချေအများကြီးပြောပြမှာပါဒါပေမဲ့ခုပြောပြမှာမဟုတ်တော့ဘူးမင်းထင်ကြလို့ထင်ပြီးကြိုက်တယ်လို့အဆုံးပြတ်ခံရတာပိုတတ်တာမယ်ထင်လို့ပါအဲ့ဒါဟာရေရှိမဒုံးနောင်စလုံးတို့အကောင်းဆုံးဖြစ်မယ်ထင်တယ်။တနင်္လာနေ့ထီတော့မမရွေချေကိုနေခွင့်ပေးပါ။ဘယ်တော့မှမင်းရွေချေကြောင်နောက်ထပ်မစင်းစားမိအောင်ဘယ်တော့မှနောက်ထပ်မပတ်တတ်အောင်မမရွေချေအပြီးထွက်သွားမှာပါ။မင်းအဲ့လိုမျောလင့်မထားဘူးမဟုတ်လား။ဒါပေမဲ့အဲ့ဒီတိုင်ဖြစ်စရာမယ်။ဒါပေမဲ့မင်းညားကရဲ့ဒီနေ့ညားကရဲ့မမရွေချေပျော်ပါတယ်။အဲ့ဒီတော့မင်းကိုကျေးဇူးတင်ပါတယ် feeling ။ကျွန်တော်ကထိန်းတော့နေကိုခြေတော်နဲ့ထိုးထည့်လိုက်တယ်။မင်းကြီးကနေကြွေကြသွားရင်ကျွန်တော်မမရွေချေကိုအပြစ်ပုံချနေတာမဟုတ်ပါဘူးကျွန်တော်ထင်တယ်လို့ဟုတ်ချင်မှလည်းဟုတ်မှာပါတကယ်မရှိတဲ့မိမတယောက်ကိုကျွန်တော်ဆက်ပြီးမုန်းနေလို့မဖြစ်ဘူးလေဘာဖြစ်လို့မရှိရမှာလဲဒီမှာတကယ်ရှိနေတာပဲကျွန်တော်မုန်းနေတဲ့မိမဟာမမရွေချေမဟုတ်ဘူးကျွန်တော်ဘက်ကဒီလောက်ရက်တင်ပြီဒုံဆိုတဲ့ခွေးဦးကြီးကကျမ်းမြေလှိမ့်နေရကခေါင်းထောင်ထပ်လာပြီးမမရွေချေခြေလောက်ပေါ်ကိုခေါင်းပြန်ချလိုက်ပါတယ်သူ့ခေါင်းကိုမမရီချေကပုတ်ပင်နေ၏မင်းမုန်းနေတဲ့အဲ့ဒီမိမဟာဒီစားကိုဖတ်ပြီးမှပုံပေါ်ကြည့်တယ်မိမလားဒါမှမဟုတ်အဲ့ဒီမတိုင်ငယ်ကလေးကသူ့ကိုမုန်းကြည့်ဘူးသလားအဲ့ဒီမတိုင်မီကဆိုပါတော့တစ်ဖက်ကပြန်သွေးကြည့်တော့လေစောစောပိုင်းကလေးကအကိုစားတွေဖတ်ပြီးအဲ့ဒီမိမကိုမုန်းနေတာအကိုကိုဆုံးပါပြီဆိုပြီးမင်းမမရီချေကိုမနာလိုဖြစ်နေတာပေါ့အင်းပြောလို့တော့မကောင်းဘူးအဲ့ဒီတိုင်ဆိုပါတော့သူလန်ထလိုက်ပြီဆိုတဲ့စာရကလေးကကျွန်တော်စောက်တရားများဖြစ်နေကြတာပြန်သွေးကြည့်တော့ကျွန်တော်တသက်ကလေးဆန်တာပါပြဿနာကတခြားမဟုတ်ဘူးအကိုကလွယ်ပြီးကျွန်တော်ဘသူ့ကိုမှမရှိခဲ့ဘူးလို့ပဲအဲဒါကြောင့်သူ့မှလည်းဒုက္ခရောက်ရရှာတာလေမမရွေချေဘာလို့ဆုလို့ရတာလဲသူကဒုံကောင်းပေါ်မှာလက်တစ်ဖက်ကိုရောက်လိုက်ပြီးဒုနှစ်ဖက်ပေါ်တွင်တထောင်စစ်ထောက်ကမိကိုလက်ပွားနှစ်ဖက်ပေါ်တင်လိုက်တယ်ပြီးတော့မိကိုတဲကိုစိုက်ကြည့်နေတယ်ဖလော်ရစ်ကိုသူရောက်လာတော့က43နှစ်ရှိပြီလွန်ခဲ့တဲ့နှစ်နှစ်ကပေါ့အဲ့ဒီလုံကမှသူ့ကိုပထမဆုံးစတွေ့ဘူးတာပဲသူ့ရဲ့ယောက်ျားပိသားတဲ့ပုံသဏ္ဍာန်သူ့ပြောမှုစုံကပြီးတော့သူ့အပြောဒါနဲ့မင်းပိုသိပါတယ်လေဒါပေမဲ့ယောက်ျားတို့ကြောင့်သိထားတယ်ပြီးတော့တောကပင်လယ်ဝင်တဲ့မိမတယောက်တည်းသူ့ဘောမသိညွတ်မိအောင်အားတင်းထားဖို့ဆိုတာမလွယ်ဘူးဆိုတော့မင်းနားလည်နိုင်မယ်မထင်ဘူးသူဟာဘသူနဲ့မှမတူဘူးကျွန်တော်ဘာမှဝင်ပြောနားလည်တယ်လို့တော့ရှိတယ်ဘာလို့မမရွေချက်ကိုသူ့လက်ထက်ချင်လာလဲဆိုတာသိနားမလဲဘူးဒါပေမဲ့သူအဲ့ဒီတိုင်လုပ်ခဲ့တယ်ဖြစ်သွားတယ်ပေါ့လေမမရွေချေကအဲ့ဒီချိန်မှာတင်းမောပြတ်နေချင်းအထီးချံဘွားနဲ့ကူကရမဲနေတဲ့ချိန်လေသူကကဲတင်ရှင်ပေါ့ခွန်အားကြီးမသလိုအကျဉ်းအားတရားလည်းကြီးမားတဲ့သူလိုမျိုးပဲမမရွေချေဘွားမှာမကြုံခဲ့ဘူးမမရွေချေတို့သူတော်စင်တစ်ပါးနဲ့တွေ့ခဲ့သလိုပဲသူကမမရွေချေကောင်းကောင်းနားလည်ပါတယ်ဒါပေမဲ့သူ့ဘက်ကမမရွေချေကိုပြောရင်းဆိုင်သွားပြီးမိဖို့တဲကိုသူစိုက်ကြည့်နေတယ်။သူဟာဘာနဲ့သူတည်းဆိုရင်အိပ်ပျော်နေရကနိုးလာပြီးကဘာကြီးကိုခုမှတွေးမှုသလိုလူတယောက်လိုဖြစ်နေတယ်။သူဟာအလှပတွေကိုရော
အနေထိုင်ုံတွေကိုပါခုမှခံစားမှုတွေလူတယောက်နဲ့တူနေတယ်။တခါတလေမှလည်းစားလောင်မိုးတည်နေတဲ့လူတယောက်ဖြစ်နေပြန်တယ်။သူမသိဘူးတဲ့မမြင်ဘူးတဲ့ရာအလုံးဟာသူ့အတွက်မှန်ဘလူးနဲ့ကြည့်ရသလိုဖြစ်နေမယ်တဲ့နဲ့မတော်တဆဒီလိုဖြစ်သွားပါလားကံကြမ္မာပဲလားဆိုတော့မမရီချယ်လည်းမသိဘူးအဲ့ဒီအဖြစ်ဆိုးတွေကိုမမရင်စည်းပြီးခံခဲ့ရတယ်ရေနဒီကမမရီချယ်ကိုတခါပြောဘူးတယ်ရေနဒီကို तू လုံးဝမကြိုက်ဘူးဒါထားပါတော့လေ तू ကဒီလိုပြောဘူးတယ်အင်ဘရော့ဟာမင်းနဲ့တွေ့မှအသက်ဝင်လာတာတယ်တရားပေါက်သွားတဲ့ဘာသာရေးသမားတယောက်အထူးအမြားရွာသားသလိုပဲတယ်ဒါဆိုရင်ဖျားကြောင်မှသွားပြီးမေရမာကြီးအပားမှာရှစ်ခိုးနေစူတောင်းနေပေါ်မေရမာကြီးကရုပ်တုတစ်ခုလေဘယ်တော့မှမပြောင်းလဲဘူးမေရော့ကသူ့နေရာကမရွှေ့ဘူးဒါပေမဲ့သွေးနဲ့သားနဲ့မိမတွေကြတော့ဘာလို့မရင်ကြဘူးလေအမြဲတမ်းပြောင်းလဲနေတယ်နေသူမျိုးညာတစ်မျိုးတော့ဖြစ်ချင်းဖြစ်နေကြတယ်ယောက်ျားတွေလည်းအတူတူပါပဲလူသားတွေပဲဟာအဲ့ဒါကြာဆုံးကမယ်ကျွန်တော်ဝင်ထောက်လိုက်တယ်ဆိုလိုတာကမမရီချစ်ကသူ့အများကြီးမျှော်လင့်ခဲ့တယ်စင်မော်သမီးကိုယ့်ဝယ်ထားမလို့ပဲပြောချင်တာလားမဟုတ်ဘူးအဲ့လိုမဟုတ်ဘူးအဲ့လိုစင်မျိုးကိုမမရီချယ်လိုတင်းမောပြက်ထဲမှာပါတယ်မိမတယောက်ကတိတ်မမောတာပေါ့ခေါင်းပေါ်မှာနေအောင်ကြီးစံဝင်းကလေးနဲ့ဆိုဘလောက်မြင့်မြတ်လိုက်မလဲဖြုတ်လိုက်တက်လိုက်လုံးလုံးလည်းရတာပေါ့ဒါဖြစ်ပါလေသူတက်ပြင်းချလိုက်တယ်လမ်းတစ်ဖက်နှစ်ဘေးကိုပြုတ်ချသွားတယ်အရန်ပင်ပန်းသွားပုံရည်ဘာသာရေးနဲ့ထွက်ပေါက်ရှာဖို့လူတိုင်းမအောင်မြင်ကြဘူးကဘာကြီးကိုလမ်းလို့ရောက်လာကြပြီမယ်အင်ဘရော့အတွက်ဘာမှအကျိုးမရှိသလိုပဲသူတဘာဝကတော့ပြောင်းလဲသွားတယ်ပြောနေရသူကိုအလွန်လွန်ပင်ပန်နေပုံအတန်ဒီအနှိမ့်မြင့်မရှိတော့စောစောကကျွန်တော်သွေးသလိုပင်ဖျားကြောင်းတွင်ဝင်ခါချက်ပေးနေသည်အလားဘလို့သူ့တဘာဝပြောင်းလဲသွားတာလဲထမင်းဖြေကိုကျွန်တော်ထိတ်လန့်စွာနားထောင်နေတယ်နောက်ပိုင်းမှာဆရာဝန်တွေကပြောတယ်သူယောဂသူ့ကိုယ်သူမကဲနိုင်တဲ့ယောဂမျိုးတဲ့ဖြစ်နေတာကြာပြီတဲ့အခုမှဝန်ကနေထလာတာလဲဒါပေမဲ့အခုလောက်ထိဖြစ်သွားနိုင်မယ်လို့မမရီချယ်လုံးဝမမျှော်လင့်ခဲ့ဘူးမမရီချယ်နဲ့တွေ့လို့စိတ်လှုပ်ရှားမှုတွေပေါက်ခွဲပြီးဖြစ်လာရတာများလားလို့လည်းတွေးမိတိုင်းစိတ်ဆင်းရတယ်အဲ့ဒီတော့မင်းမမရီချယ်ကိုမုန်းနေရဆိုတာတဘာဝကြပါတယ်သူတို့အီတလီကိုရောက်မလာရင်ခုဒီနားမှာမင်းနဲ့အတူရှိနေမှာကျွန်တော်ဘာပြောမှမသိအောင်စိတ်ညစ်သွားတယ်စိတ်မကောင်းလဲဖြစ်သွားရင်ဒီမှာနေရင်လည်းဖြစ်ချင်းဖြစ်မှာပေါ့ဗျာဒီမှာနေရင်ဖြစ်သွားရင်တော့တာဝန်ယူရမယ့်လူကကျွန်တော်ဖြစ်မှာပေါ့မမရီချယ်မဟုတ်တော့ဘူးလေသူကျွန်တော်ကိုလှမ်းကြည့်ပြီးပြုံနေ။ခါဝင်ကိုဆွဲဆံပြီးအောက်ကျနေတဲ့သုံးမွေးလုံးလေးကိုကျမ်းပြင်ပေါ်မှာပြန်ကောက်တယ်။ကဲဒီညမမတို့ချင်းစကားတွေအများကြီးပြောပြီးပြီ။မင်းလည်းနားပင်ပန်းလာရောပေါ့။ကျွန်တော်မပင်ပန်းပါဘူး။အကြာကြီးဆက်နားထောင်နိုင်ပါသေးတယ်။မနက်ပြန်တည်းအချင်းရှိပါသေးတယ်ကွယ်။မနက်ပြန်တည်းဟုတ်လား။ဘာဆိုလိုတာလဲမမတို့ချင်း။တနင်္လာနေ့ခီးသွတ်မယ်လေ။စနေတနင်္ဂနွေထိပဲနေဖို့စိတ်ကူးခဲ့တာမဟုတ်လား။ချင်းနေကြီးနေကန်တော့ကလည်းဖိတ်ထားနေတယ်လေ။တရက်တလေဝေုံမကောင်းမပေါ်လုံးဝအတိတ်ပင်မရှိပါမာသူကရေးမြန်ကနေနေကန်တော်ရဲ့ကိုမြင့်သားကိုပြောင်းနေမယ်လေအချင်းကြီးအများကြီးရှိသေးတာပဲအဲ့ဒီကိုအလောတကြီးသွားဖို့လိုပါဘူးဒီမှာကြည်စရာတွေအများကြီးကျန်နေတယ်လေမမရွေချေခုလိုရုတ်တရက်ပြန်သွားရင်ဒီကအစီကံနေရောအလောသမားတွေပါစင်မကောင်းဖြစ်ကြံခဲ့မှာပေါ့ဟုတ်လားနောက်ပြီးတော့ပလေးမက်ကတင်းမောဆိုင်တော်မှာအဲ့ဒီတင်းမောနဲ့ဂန်ကူပင်နေရောတခြားမျိုးဝင်တွေပါပါလာမှလေတန်လင်းနဲ့မမတိုင်ပင်စရာရှိအောင်မပေါ်ပြီးတော့အခုပစ္စည်းတွေကိုလည်းတိတ်တာနဲ့ဖွင့်ပြီးရွေးရပြုတ်အောင်မယ်လေပစ္စည်းတွေရွေးဖို့ကမိမသားမင်းလောက်ပါခွဲဘာဖြစ်လို့လဲနှစ်ယောက်လောက်သာပိုးကောင်းနေရဲ့ဗျကျွန်တော်မတ်တက်ထားရပြီးလက်နှစ်ဖက်ခေါင်းပေါ်မြောက်ကအညောင်းဆန်လိုက်ပါတယ်သူ့ကိုငုံကြည့်လိုက်တော့သူကကျွန်တော်ကိုမော်ချနေတယ်သူ့မျက်လုံးနဲ့တွင်အယောင်တစ်မျိုးကိုတွေ့ရရင်ကျွန်တော်ကမမြင်ပဲအချားတစ်ယောက်ကိုမြင်နေတဲ့အကြည့်မျိုးမျက်ခုံးနေတော်သွားတယ်ဘာလဲမမရီချယ်ဘာမှဘာမဟုတ်ပါဘူးမမရီချယ်ကိုဖြောင်းနေတဲ့တိုင်းထုံးမိပါလားတွားရတော့မယ်လေရမယ်လေပြင်းမောင်းနားမှာစပွဲပေါ်တင်ဖြောင်းနေဆိုင်ပြီးသားငွေလက်ကင်နဲ့ဖြောင်းနေခွဲကြီးတွေအများကြီးတိုင်းညှိပြီးသူ့ကိုကံပေးလိုက်တယ်ခဲရှားပါပြီတွားတော့မယ်နော်အပေါ်တက်ကိုတက်ဖို့ပထမလေကားတက်ကိုနင်းပြီးမှမေးလိုက်တယ်မင်းမမရီချယ်ကိုမုန်းနေတော့မယ်လားကျွန်တော်ခေါင်းရမ်းပြလိုက်တယ်ကျွန်တော်ပြောပြပြီလေကျွန်တော်မုန်းတာတခြားမိမတယောက်ပါလို့ကဲဒါဆိုခွန်းနိုင်တော့မင်းကောင်းကောင်းအိပ်ပါစီခွဲပြောပြောဆိုဆိုကျွန်တော်ပါးကိုလာနေနေမောင်လေးရဲ့ပါးပြင်ကိုဘသူမှမနမ်းမှုသေးဘူးမို့လားမင်းမကြရင်မင်းပြောတဲ့တခြားမိမတယောက်နမ်းနေလို့သဘောထားနိုင်တော့ထိုကဲသူပြောပြီးလေကားပေါ်တက်သွားတယ်ရ
ရေလျာမြင့်တက်သွားတဲ့ဖျောင်းနံမီလီယံတွင်ထင်းရနေတဲ့ရိတ်သည်လျံတွင်တစ်ပြေးပြေးဝေးရွေ၍သွားလေတော့တယ်။